giờ mới nói mà cứ lấy xin lỗi này là gì nè sao nó cứ đi còn nó là gì thì xin lỗi này đấy vì đó thì những người ta là gì cần về vụ âm nhạc số tu bổ vì đó tiền là gì tiền giáo tiền lúc bây giờ lỗi đấy thì trả lại nó thì chỉ một chút cái này trả lại nó quan nhau rồi mà nó xin lại này có cái ta cho cái lũ mua phơi xì rồi nè nó xóa phơi ba mươi thì chỉ cần nó tu bổ thì trả lại là gì đấy ta mới chỉ cần nó là giờ nó chỉ bị những người ta đó ไอ้เจ้าเนี่ยว่าชิมีตู้ปอบโหลเลยป่ะเนาะだแม้ดิละชิชินเนี่ยมาတော့โอเคซิเอลงแน่เลยลงได้จ้ะเลยคซิเอลงแน่ဆိုတာဒီဘာမို့ကိုမြင်မှုရယ်ဆန်ရယ်เนี่ยစားเสียတခြားရိုက်ခါတွေကိုလူမှုဖေ့စ်ဘောက်တွေပေါ့เนาะရှန်ကိုမြို့ပါဝင်ညမနိုင်ငံနိုင်ငံလူတွေလာပြီးရှူကြတာရှိတယ်အိမ်တွေလုံးဝပြတ်သွားတဲ့အိမ်တွေအတွက်အမြန်ဆုံးနဲ့သူတို့ကိုအိမ်ဆောက်ပေးမဲ့အခြေအနေလေးလွယ်မှုရှိတယ်ပေါ
ကျမရဲ့နေနာကတော့ချင်းချင်းမမချိတ်ခိုက်တာတော့ဘာမှမရှိပါဘူးဖြားတာနာတော့လောက်တော့ပဲရှိတော့ရှိမယ်အဲ့ဒါလည်းဒီဆေးဝါးတွေပတ်ဖို့ပေးတာလည်းရှိရယ်ဆိုတော့တိုက်တော့ထူးထူးခြားခြားတော့ဖြစ်တာတော့မတွေ့ရသေးဘူးခင်ဗျာဒီနေ့ထိဒီကအရင်တည်းကအပြင်လမ်းပေါ့လေဆက်တူရင်လမ်းကြောင်းတချို့ဆက်တူရင်လမ်းကြောင်းတွေကြတော့သွားလာရေးကဆင်မပြေမှုတွေလည်းရှိသေးတယ်အဲ့ဒါကိုလည်းအပြင်အောင်အမြန်ဆ